မင်္ဂလာပါလိုက်ချင်တဲ့နေ့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အောင်ကိုပြင်ပါဒီတစ်ခါဒီဗီဒီယိုလေးမှာတော့အရန်လွယ်ကူပြီးတော့မှအရန်ရိုးရှင်းနဲ့ကျွန်တော်စပီကာပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဗျဒီဗီဒီယိုလေးရဲ့ရည်ရွယ်ချက်ကတော့ကိုယ်တိုင်အိမ်မှာပဲအိမ်လောက်စပီကာလေးတွေကိုပြုလုပ်ချင်တဲ့သူတွေနဲ့ဒီတဲ့ကောင်းတဲ့ idea တွေရလာဖို့အတွက်ရည်ရွယ်ပါတယ်ဗျကဲစပီကာလုပ်နည်းလေးကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျဒီမှာလိုအပ်တဲ့ပစ္စည်းလေးတွေကတော့ကျွန်တော်ဖြော်ရည်ဘူးဖြော်ရည်900ရန်ဖြော်ရည်ဘူးလေးတစ်ခုဘူးကုန်လေးဘူးလေးတစ်ခုပြီးတော့ဒီမှာ insulated copper wire ရယ်နောက်တစ်ခုကတန်လိုက်ကလေးဒါပါပဲအဲ့တော့ကျွန်တော်တို့အရင်ဆုံး coin ပတ်ပါမယ်ဒါလေးက insulated copper wire လေးပါအပေါ်မှာလျက်မှုအောင် cover coating ခံထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး coin လေးပတ်ပါမယ်ဒီ coin လေးကိုကျွန်တော်တို့အပတ်50ပတ်မှာဖြစ်ပါတယ်ဒီလိုပိုသွားလဲပြဿနာမရှိပါဘူးရောသွားလဲပြဿနာမရှိပါဘူးကျွန်တော်တို့အပတ်50တီတီပတ်လိုက်ပါတယ်ဗျပတ်50ရပြီဆိုတော့ကျွန်တော်တို့ဂျင်းနှန်းလေးကိုဖြတ်လိုက်ပါတယ်ဂျင်းနှန်းလေးကိုဖြတ်ပြီးတော့မှအသားလေးဆွဲထုတ်ပြီးတော့မှကျွန်တော်တို့ပြန်ပြီးမသွားအောင်ဂျင်းနှန်းဒီအစနဲ့ပဲပြန်ပြီးတော့မှပတ်လိုက်ပါတယ်ရပါပြီတလောက်ဆိုရင်ကျွန်တော်တို့စပီကာမှာသုံးမယ်ကြီးနှန်းခွေလေးရပါပြီဗျာပြီးတော့ကျွန်တော်စောစောကဒီပလတ်စတစ်ကော်ဘူးလေးမှာကြီးနှန်းခွေနဲ့ကတ်မှာဖြစ်ပါတယ်ပလတ်စတစ်ကော်ဘူးရဲ့ဖင်မှာစောနာကကြီးနှန်းကွိုင်ခွေလေးကတ်မှာဖြစ်ပါတယ်နောက်ဆုံးရပါပြီကျွန်တော်တို့ဒီကြီးနဲ့ကွန်ခွေရဲ့အဖျားမှာပါတဲ့အင်ဆူလေတာကိုလည်းကျွန်တော်တို့မီးနဲ့ရှို့ပြီးတော့မှဖယ်ထုတ်လိုက်ပါအောင်မယ်ပြီးတော့ကြီးနဲ့နှစ်စကိုကျွန်တော်ကဒီဝါယာတွဲမှာဖြစ်ပါတယ်ဝါယာတွဲကိုထုံးတဲ့အတိုင်းကျွန်တော်တို့ထင်းရှုစီတုတ်တာဖြစ်ပါတယ်ဝါယာကိုဘလူးပဲလှည့်တွဲလို့ရပါတယ်ဒါဆိုရင်ကျွန်တော်ဝါယာတွဲပြီးပါပြီပြီးတော့နောက်တစ်ခုကကျွန်တော်တန်လိုက်ကလေးခလဲမှာဒီကွိုင်းရဲ့ခလဲမှာကတ်လိုက်ရုံပါပဲကော်နဲ့ကတ်နေရပါတယ်ကျွန်တော်ဒီမှာတန်လိုက်နဲ့ပဲပြန်ကတ်လိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့စပီကာလေးရပါပြီဒါလေးကတော့ Bluetooth ကလေးပါကျွန်တော်အရင်ဆုံး Bluetooth ကလေးကို power ရင်ထည့်ပါမယ်ဒါကတော့ power ငုတ်ပါ power ငုတ်ကိုကျွန်တော် power တွဲနိုင်မှုအတွက်ကျွန်တော်ငုတ်ရင်တက်ပါမယ်ပြီးတော့ကျွန်တော်နောက်တစ်ခုထပ်တက်မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော် LED တက်မှာဖြစ်ပါတယ်နော် LED ကအဲဒီငုတ်လေးကိုကျွန်တော်တို့မီဒီတက်ပါမယ်ဒီတက်ပါမယ်ပြီးတော့ကျွန်တော်တို့ speaker တက်ပါမယ်နောက်တစ်ခုက speaker ငုတ်ပါဒီမှာ speaker ငုတ်က speaker ငုတ်မှာကျွန်တော်စောစောပြုလုပ်ထားတဲ့ speaker လေးတက်ပါမယ်ကားလေးတက်ပါမယ်ဗျ speaker တက်လိုက်ပါပြီကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့တကယ် speaker ဖြစ်မဖြစ်ကျွန်တော်တို့စမ်းကြည့်ပါမယ်ဒီမှာကျွန်တော် power bank မှာpower bank ကိုကျွန်တော်တို့ဒီမှာ power cloud တက်တဲ့ကျူးနဲ့ join မှာဖြစ်ပါတယ် join လိုက်ပါပြီပြီးတော့ကျွန်တော် power ဖွင့်ပါမယ် power bank က power ဖွင့်ပြီးပါပြီဒါပြီးတော့ကျွန်တော်တို့ဒီမှာ Bluetooth ကမှာပါတဲ့ power ကိုလည်းထပ်ဖွင့်ပါမယ် speaker လည်းလုပ်ပါတယ်ကျွန်တော်တို့ထပ်ပြီးတော့မှ
power ပြန်ပိတ်ပြီးတော့မှပြန်ဖွင့်ကြည့်ပါဦးမယ်ဒီကြပါလေဒါဆိုရင်ကျွန်တော် speaker ကစတင်အလုပ်လုပ်ပါပြီဗျဒါကိုကျွန်တော်တို့ Bluetooth နဲ့တွဲကြည့်မှာဖြစ်ပါတယ်ကျွန်တော်ဖုန်းမှာပါတယ် Bluetooth နဲ့ကျွန်တော်တို့ချိတ်ပြီးတော့မှသချင်းဖွင့်ကြည့်ပါမယ်ဒီမှာ Bluetooth ဖွင့်ပါမယ် Bluetooth ကို online ပါမယ်ဒါဆိုရင်ကျွန်တော်တို့ချိတ်မှာဖြစ်ပါတယ်ပြီးတော့ဘာပြန်ဖွင့်ပါမယ်ဘာကပြန်ကျသွားတာပါဘာပြန်ဖွင့်ပါမယ် speaker စပြီးလုပ်ပါပြီဖုန်းနဲ့ချိတ်သွားပါပြီဒီမှာလည်း connected လို့ပြနေပါပြီချိတ်သွားကြဖုန်းကြီးနဲ့ထွက်ပြီးတော့မှကျွန်တော်တို့ music စီသွားပါမယ် music ကိုဖွင့်လိုက်ပါပြီကျွန်တော် music ထဲမှာကျွန်တော်တို့သချင်းတစ်ခုရွေးပါမယ်ထဲမှာသချင်းတစ်ပုဒ်ကိုကျွန်တော်တို့ရွေးလိုက်ပါမယ်အဲဆိုတော့သချင်းနဲ့ကြားနေရပါပြီနည်းနည်းတူးပါတယ်နည်းနည်းချက်ပါမယ်ကြားနေရပါပြီအဲဆိုရင်ကျွန်တော် speaker လေးတစ်ခုရပါပြီဒါပေမဲ့အတန်နည်းနည်းလေးတိုးနေပါတယ်အဓိကကတော့အတန်တိုးခြင်းခြေခြင်းကကျင်းတဲ့ငွေတုံခေါင်းမှုပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ကအတန်တိုးခြေဖြစ်တာပါကျင်းတဲ့ငွေမတုံခါနိုင်ရင်အတန်တိုးပါတယ်ကျင်းတဲ့ငွေတုံခါနိုင်တော့အတန်ကျေပါတယ်ဗျပရိယပတိပါပရိဝေရဟုသောသောသုံးရသောသာနာရောမြတ်ကြီး၏၎င်းလောကတသလူများပေါင်းစွာသောလောကကြီး၏၎င်းဟုတ်ပြီတနေ့တခြားဒီလာလို့တိုးပွားခြင်းသည်ပုစုဖြစ်ပါစေကုန်တည်းသာသနာပိသပရိယပတိပါပရိဝေရဟုသောသောသုံးရသောသာနာရောမြတ်ကြီးကို၎င်းလောကေကလူများပေါင်းစွာသောလောကကြီးကို၎င်းဒီဝါသမုဒ္ဒနာ This time like you man Right, how do you know? Nó khoai gì nè nó khoai đấy right here. Put it there. There we go. Alright. Little for a minute. That's it there. Voilà. C'est drôle. C'est drôle. Lokata Wodi Boa Duta Bada Adana Pisa Lokata Dewa Reko Duta Bada Adana Tasa
ပရိယပတိပါပိဝေရဟုသောသောဆိုရသောသာသနာတော်မြတ်ကြီး၏၎င်းလောကသစ္စာလူများပေါင်းစွာသောလောကကြီး၏၎င်းဟုတ်တဏိတခြားဒီရလာတို့သောဝါခြင်းဒီပုထုဖြစ်ပါစေကုန်တည်းသာသနာပိသပရိယပတိပါပိဝေရဟုသောသောဆိုရသောသာသနာတော်မြတ်ကြီးကို၎င်းယောသာသနာတ္တပရိယပတိပါပိဝေရဟုသောသောဆိုရသောသာသနာတော်မြတ်ကြီး၏၎င်းလောကသစ္စာလူများပေါင်းစွာသောလောကကြီး၏၎င်းဘုဒ္ဓချာဒီရလာတို့ပုထုဖြစ်ပါစေကုန်တည်းသာသနာပိသပရိယပတိပါပိဆိုရသောသာသနာတော်မြတ်ကြီးကို၎င်းလောကိစ္စလူများပေါင်းစွာသောလောကကြီးကို၎င်းဒီဝါသမုဒိနာဥပပတိနာတိဘုရောနာမည်ပေါင်းတို့သည်သဗ္ဗဒါခါခသိရေခါတုစောင်းစောင်းနေစာမကြပါစေကုန်တဒီပါဝါကလေးကိုကျွန်တော်တစ်ချက်ပေးကြည့်ပါမယ်ပြတ်သွားပါပြီညဖွင့်လိုက်ပါမယ်ပါဝါပြန်ကြတော့ပါတယ်ကျွန်တော်တို့ပါဝါပြန်ဖွင့်ပါမယ်ကဲစပီကာအတွက်လိုအပ်တဲ့ဟာလေးတွေကတော့ကျွန်တော်တို့ဒီမှာရှိရဲ့ကြီးနှံခွေလေးရဲ့ဒီတန်လာကလေးရဲ့ပဲဖြစ်ပါတယ် ဒီဗီဒီယိုလေးကိုကြည့်ပြီးတော့မှကျေနဲ့နှစ်သက်ကြလိမ့်မယ်လို့ညွှန်လင်းပါတယ်တကယ်လို့နှစ်သက်ခဲ့တဲ့ဆိုတော့ like လေးပေးခဲ့ပါဦးနှစ်သက်ဘူးဆိုတော့ unlike လေးပေးခဲ့ပါဦးဗျမိတ်ဆွေတို့အနေနဲ့ကျွန်တော်ကိုမိတ်ဆွေတို့ရဲ့တငယ်ချင်းအပေါင်းအသင်းရောင်းရင်းအနေနဲ့မိတ်ဆက်ပေးခြင်းနဲ့ဆိုရင်တော့မိတ်ဆွေတို့ရဲ့ Facebook မိတ်ဆွေတို့ရဲ့ Twitter မှာကျွန်တော်ရဲ့ဗီဒီယိုလေးကို share ပြီးတော့မှမိတ်ဆက်ပေးလို့ရပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမှာဗျ